ထိုင်းကိုတရားမဝင်ဝင်လာပြီးကုန်တင်ကားနဲ့လိုက်ပါလာတဲ့မြန်မာနိုင်ငံသား100ကျော်ဟာထိုင်းနိုင်ငံတောင်ပိုင်းစူရတ်ဌာနခရိုင်မှာဖမ်းဆီးခံရပါတယ်။ကားနောက်ပိုင်းကိုတာလာဘတ်တွေနဲ့ဖုံထားတဲ့6ပိန်းတက်ကုန်တင်ကားကိုဒီကနေ့ဇူလိုင်လ12ရက်မနက်ပိုင်းကစူရတ်ဌာနခရိုင်ချမ်းရဒေသမှာရှိတဲ့အမြန်လမ်းမကြီးပေါ်မှာထိုင်းရဲတပ်ဖွဲ့ကတာစီစစ်ဆေးရာကနေဖမ်းဆီးခံရတာပါ။ကုန်တင်ကားရဲ့နောက်ပိုင်းမှာမြန်မာအမျိုးသား89ဦးနဲ့အမျိုးသမီး22ဦးတို့လိုက်ပါလာကြပါတယ်။ထိုင်းကားသမား2ဦးနဲ့အတူမြန်မာနိုင်ငံသားတွေကိုချင်းရရဲစခန်းမှာခေါ်ယူစစ်ဆေးခဲ့ရမှာတော့မြန်မာနိုင်ငံသားအလုံးဟာထိုင်းကိုတရားမဝင်ဝင်ရောက်လာသူတွေဖြစ်ပြီးတချို့မှာနိုင်ငံကူးလက်မှတ်တွေပါပေမဲ့ပြည်ဝင်ခွင့်အတုံးတွေမတွေ့ရဘူးလို့ဆိုပါရယ်အဲ့ဒီအထဲမှာအသက်17နှစ်အရွယ်ကလေးငယ်တူအပါဝင်ပြီးအများစုကတော့လူငယ်တွေဖြစ်ကြပါဗျ။ကားသမားကလည်းမြန်မာတွေကိုရချရာဘူးရီခရိုင်ကနေဟရိုင်ကိုပို့ပေးဖို့ဗတ်9000နဲ့အငှားလိုက်လာတာလို့ရဲတပ်ဖွဲ့ထံမှဝန်ခံထားပါဗျ။ကားသမားတွေကိုစစ်မီးနေတော့ကားသမားတို့ဟာရှော့ဖြစ်သတိလစ်သွားတာကြောင့်ရဲတပ်ဖွဲ့ကအသက်ကယ်နည်းတစ်ခုဖြစ်တဲ့ CPR ပြုလုပ်ကယ်တင်ခဲ့ပြီးဆေးရုံကိုပို့ဆောင်ခဲ့ရတယ်လို့ဖော်ပြထားပါတယ်။အဖမ်းခံရတဲ့မြန်မာနိုင်ငံသားတွေကိုတော့တရားမဝင်ဝင်ရောက်လာမှုနဲ့အရေးယူထားပြီးထိုင်းကားသမားတွေကိုလည်းတရားမဝင်နိုင်ငံသားတွေပို့ဆောင်မှုနဲ့အမှုဖွင့်ထားတယ်လို့ဆိုပါတယ်။